အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Train Entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ Guten Sapi မှာကတော့မန္တလေးမြို့တွင်စစ်မဖြစ်ရေးဟုဆိုကမဘာသာနှင့်စစ်လော်ဘီများဆန္ဒပြနေခဲ့တဲ့ဆိုတဲ့အကြောင်းအရာတွေမန္တလေးကစီးရီးတတိပို့ရှိဖို့လိုအပ်လာပြီလို့သုံးသပ်ပေးထားတဲ့နိုင်ငံရေးလေလာသုံးသပ်သူတွေရဲ့သုံးသပ်ချက်တွေစစ်အာဏာရှင်စနစ်ကြာဆုံးရေးတိုက်ပွဲနဲ့လူတို့ရဲ့ရှင်သန်နေထိုင်ဖို့ရုန်းကန်မှုဆိုတဲ့သုံးသပ်ချက်တွေပါပါရှင်ယောနသန်ရေးသားထားတဲ့အယူမီဝိုင်းနေတဲ့တမတာယူဆိုတဲ့သုံးသပ်ချက်တွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကျမကောင်ဆယ်လာနေမှာမန္တလေးမြို့အနီးဝင်းချင်းနေမြောက်ဖက်ချမ်းတိုက်ပွဲများကြောင့်မန္တလေးမြို့တွင်စစ်မဖြစ်စေရန်စစ်ကောင်စီအပိထောက်ခံသည့်စစ်လော်ဘီများမဘာသာများဦးဆောင်၍ယမန်နေ့နေလေပိုင်းကမန္တလေးတောင်ချီကျုံပတ်လေကန္နာလမ်းများ၌ဆန္ဒထုတ်ဖော်မှုများပြုလုပ်ခဲ့ကြပါတယ်။မန္တလေးကိုပြီးခဲ့တဲ့ရက်ပိုင်းကစစ်ကောင်ဆောင်လာသွားတယ်သူပြန်သွားပြီးတပတ်မကြာဘူးအခုလိုဆန္ဒပြရဲဆိုတော့စစ်ကောင်စီကပဲလုတ်ခိုင်းတာလို့သုံးသပ်ရမှာပေါ့ပြီးတော့မန္တလေးမြို့နယ်ပြည်သူများလို့ခေါင်းစဉ်တက်ပြီးတကယ်ပြည်သူစစ်စစ်ဘယ်နှယောက်ပါလဲလို့မေးခွန်းထုတ်ချင်တယ်ကျွန်တော်တို့အမြင်တွေ့နေရတာကတော့သူတို့ကိုထောက်ခံတဲ့ဖုန်ကြီးတွေနဲ့သူတို့ရဲ့လော်ဘီတွေအစွန်ရောက်တွေပဲတွေ့ရတယ်လို့မန္တလေးမြို့ကစီရမ်ကျောင်းဆရာတဦးကပြောပါတယ်ပြီးခဲ့တဲ့ဩဂုတ်လ25ရက်နေ့ကမန္တလေးမြို့နန်းတွင်းရှိအလဲပိုင်းတိုင်းစစ်ဌာနချုပ်လာပါခါသို့အာနာသိန်းစကောင်းဆောင်မင်းအောင်လိုင်းလာရောက်ခဲ့ခြင်းမှာပြီးပြည်သူ့ကာကွယ်တပ်မတော်မန္တလေး PDF နှင့်ပူးပေါင်းအဖွဲ့များကတပိတ်ချင်းမြို့အားအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်းထုတ်ပြန်ခဲ့ပါသည်လက်ရှိအချိန်တွင်မန္တလေးမြို့မြောက်ဖက်ချမ်းနှင့်မြို့နေနန်းမိတ်ထိစပ်နေသည့်ပသိမ်ကြီးမဒီယာမြို့နယ်တွင်၌တိုက်ပွဲများဖြစ်ပွားနေပြီးစင်ကူတပိတ်ချင်းမိုးကုတ်မြို့နယ်များအားတော်လိုင်းအင်အားစုများကတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်သလိုမျိုးတောင်ဘက်ချံမြင်းချံခရံတွင်လည်းအထူးစစ်စင်အမည်ဖြင့်တိုက်ပွဲများဖြစ်ပွားလျက်ရှိကစစ်ကောင်စီကလေကြောင်းအဓိကထား၍တိုက်ခိုက်နေကြောင်းသိရှိရပါသည်မန္တလေးကစီရီတတိပိုရှိဖို့လိုအပ်လာပြီဖြစ်တယ်စစ်ဘော်မတွေရဲ့မန္တလေးမျိုးပေါ်တိုက်ပွဲမဖြစ်ဖို့ဆန္ဒပြနေတဲ့ပုံတွေကိုမြင်ရတာလဲကြည်နပ်ဖို့ကောင်းတယ်လို့စိတ်ထဲမှာလည်းအားရမိပါတယ်နှွေဦးတော်လိုင်းရီမှာပြည်သူတွေလမ်းမပေါ်မှာတက်လာကြတာအမှန်တရားတစ်ခုအတွက်ယုံကြည်ချက်ကိုစွဲကိုင်းပြီးလူသိမ့်သန်းချီတက်ခဲ့ကြတာဖြစ်ပါတယ်ဒီကောင်တွေကိုကြည့်ရတာမန္တလေးကိုတော်လိုင်းရဲ့တပ်ပေါင်းစုတွေကဝင်တိုက်မှာကိုသူတို့အဖအတွေရောသူတို့ကိုယ်တိုင်ရောဘလောက်ကြောက်နေတယ်လဲဆိုတာတွေးကြည့်တာနဲ့မြင်နေရလို့ကျင်းနေဖို့ကောင်းပါတယ်တကယ်တော့တော်လိုင်းရဲ့တပ်ပေါင်းစုတွေရဲ့အင်အားကမန္တလေးကိုတိုက်ဖို့အတွက်ဘာမှမခက်ခဲတော့ဘူးပြည်ဦးရင်ဆိုရင်အများကြီးတောင်အားဆိုင်စရာမလိုပဲတင်းလို့ရနိုင်နေပြီဖြစ်တယ်တော်လိုင်းရဲ့တပ်ပေါင်းစုတွေကအင်အားအလုံးရင်းနဲ့မီဒီယာနာအထိချင်းကပ်လာနေတာစစ်အုပ်စုတွေကြောက်မယ်ဆိုလဲကြောက်ဖို့တင်ပါတယ်စီအခြေအနေကိုတွက်စားကြည့်ရသလောက်မန္တလေးကိုတိမ်မို့ဆိုတာတော်လိုင်းတပ်ဖွဲ့တွေအတွေ့နေပြူဝပိုင်းအရာလူအင်အားရင်းမြစ်စစ်လက်နဲ့ရင်းမြစ်အရာပြေဆုံးလုံလောက်နေပြီဖြစ်ပါတယ်တော်လိုင်းအင်အားစုတွေဘက်ကအကြီးကျယ်တွက်ချက်နေကြတာဟာစစ်ကောင်စီရဲ့အကြမ်းဖက်မှုကြောင့်ဖြစ်လာနိုင်တဲ့နောက်ဆက်တွဲဗီဒွတ်စိုးကျိုးတွေကိုဖြစ်ပါတယ်မန္တလေးကိုဝင်တိုက်တဲ့အချိန်စစ်ကောင်စီကလူသားတတိုင်းလုံးမဲ့အခြေအနေတွေမျိုးပြကိုလက်နက်ကြီးအပြင်လေကြောင်းတွေနဲ့ပါဖျက်ဆီးလာတဲ့အခါထိခိုက်မှုအနည်းဆုံးဖြစ်နိုင်မဲ့နည်းလမ်းတွေထည့်သွင်းစဉ်းစားနေပုံရပါတယ်။ပြောရရင်လက်ရှိစီရီအနေထားအရတော်လိုင်းရေးတပေါင်းစုတွေအတွက်မန္တလေးကတိုက်ရတာမခက်ပါဘူး။တိုက်နေတဲ့အချိန်စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကိုထည့်တွက်နေရတာရဲ့မန္တလေးသိမ်းပြီးထိန်ချုပ်နိုင်ဖို့လိုရမဲ့အခြေအနေရဲ့နောက်ဆက်တွဲဖြစ်လာနိုင်တဲ့အကျိုးဆက်တွေကိုချိန်ဆနေရတာမို့အချိန်တစ်ခုယူနေကြတာလို့မြင်လာမိပါတယ်။မန္တလေးကရှောင်ဖို့လိုပြီလားလို့လည်းမပြောတတ်ပါဘူး။မိုးကုတ်တပိတ်ချင်းတကောင်စင်ကူမှာတိုက်နေတဲ့တပ်တွေကမဒီယာနာအင်အားအလုံးရင်းနဲ့ရွှေ့လာပြီးနောက်မှာမဒီယာမန္တလေးစီအခြေအနေကတော့ဘာမဆိုဖြစ်လာနိုင်တဲ့အခြေအနေလို့ခန်းစားနေရပါတယ်။မန္တလေးကစစ်ဖြစ်လာတော့မဲ့အရေးအခြေအနေမြင်နေရပြီဆိုရင်ရှောင်းမလိုပဲတိုက်တွန်းကြပါတယ်။ရှောင်းမှုအစမပြေတဲ့သူတွေကလည်းကြိုတင်ပြင်ဆင်မှုတွေအများကြီးလုပ်ဖို့တိုက်တွန်းကြပါတယ်။စစ်ကမန္တလေးကိုဘယ်ချိန်ရောက်လာမယ်ဆိုတာမပြောနိုင်ပေမဲ့ခမရတို့တတိထားမိရင်စစ်ကောင်စီကအတလူဆန္ဒပြပွဲတွေလုပ်ပြီးတဲ့နောက်မှာသူတို့ကြောက်နေတဲ့အရာတွေဖြစ်ဖြစ်လာတာကိုမြင်နိုင်ပါတယ်။အခုလေသူတို့ကိုယ်တိုင်မန္တလေးကိုစေရောက်လာမှာကိုဘလောက်ကြောက်နေတယ်လဲလို့မြင်နိုင်ရင်သိကြတယ်။တိတ်မကြခင်စစ်ဟာမန္တလေးရောက်တော့မှာဖြစ်တယ်။တော်လန်ရေးကမန်တောင်ရိတ်ခူတော်မဲ့အချိန်သိတ်မလို့တော့ပါဘူး။ဆက်လက်ပြီးစစ်အာဏာရှင်စနစ်ကြာဆုံးရေးတိုက်ပွဲနဲ့လူတို့ရဲ့ရှင်သန်နေထိုင်မှုရုန်းကန်မှုတွေကိုလည်းသုံးသပ်ပေးပါမယ်။2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့ဆီယနာသိမ်မှုကအစပြုလိုက်တဲ့ဆီယနာရှင်စနစ်ဖေရှားရေးလှုပ်ရှားမှုနောက်ပိုင်းလက်နက်ကင်တော်လိုင်းရေးနိုင်ငံရေးမှာအစင်မြဲထိန်းချုပ်လွှမ်းမိုးထားတဲ့စစ်တပ်ကိုနိုင်ငံရေးမှာအပိတိုင်ဖေရှားရေးလက်နက်ကင်လမ်းစစ်နဲ့အနိုင်ယူရေးဆိုတဲ့ဤမှန်ချက်တွေနဲ့ရှိပြီးတိုင်းရင်းသားလက်နက်ကင်အဖွဲ့တွေသားမှာက
ရေဘူးရအမည်ဖြစ်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ဆိုတဲ့အမည်အောက်မှာရွာမြို့နယ်အလိုက်အမျိုးမျိုးသောလက်နက်ကိုင်အဖွဲ့တွေဖွဲ့စည်းပေါ်ထွက်လာကြတာဖြစ်ပါတယ်။ဆရာနာသိမ့်ပြီးနောက်၃နှစ်ခွဲအကြာလက်နက်ကိုင်တပ်ခိုင်မှုတွေစတင်လာတာ၃နှစ်ကျော်အကြာကာလမှာရောက်နေတဲ့နေရာရောက်နေတဲ့အစဉ်အတန်းနဲ့ဖြတ်တန်းကျော်ဖြတ်လာတဲ့ကာလတို့ကိုလည်းပြန်သုံးသပ်ကြည့်တင်တယ်လို့ရှေ့ဆက်ရမယ့်ခရီးကိုလည်းမျှော်ကြည့်သုံးသပ်ဖို့လိုအပ်ကောင်းလိုအပ်မှာဖြစ်ပါတယ်။၃နှစ်ကျော်ကာလမှာနိုင်ငံရေးစီရေးစီဝါရေးပညာရေးကျန်းမာရေးမဟာမိတ်ဖွဲ့နိုင်မှုအကျိုးစီးပွားခြင်းထိတိုက်ပရိပခဖြစ်မှုလူတို့ကိုစီယုံနိုင်စွမ်းလူမှုအတိုင်းဝိုင်းထဲမှာအများစုလူတို့ရဲ့ဒုက္ခတွေကိုဘလောက်များဝေခံစားကြသလဲစိတ်ဓာတ်ရေးအရာတကြွမှုလူတို့ကစစ်ပွဲတွေအပေါ်သဘောထားစာရာတွေကိုပြန်လည်ငဲ့ကြည့်သုံးသပ်ကြည့်ကြဖို့လေလုံလောက်တဲ့အချိန်ကာလတစ်ခုကိုရောက်ရှိနေပြီလို့ထင်မြင်မိပါတယ်။နေစဉ်သတင်းတွေရဲ့ခေါင်းစဉ်တွေမှာတော့လက်နေကင်တပ်ပွဲတွေအတွင်လက်နေကင်အဖွဲ့ဝင်တွေတည်ဆုံသူအရေးအတွက်ဖမ်းမိသူအရေးအတွက်တင်စီရမိတဲ့လက်နေခရံအရေးအတွက်မိရှုပ်ပျက်စီးခံရတဲ့နေအိမ်အရေးအတွက်စစ်ဘေးတင်းရှောင်သူအရေးအတွက်တွေနဲ့အရတအသက်ဆုံးရှုံးတဲ့အရေးအတွက်ဖမ်းဆီးထိန်သိမ်းခံအရေးအတွက်နဲ့တင်းယူနိုင်တဲ့နေမျိုးတွေမျိုးတွေစကန်အရေးအတွက်တွေကပုံမှန်မြင်နေကြရှူထောင်နေတဲ့အချက်လက်တွေဖြစ်ပါတယ်။ဒီအရေးအတွက်တွေကိန်းကနန်းတွေအယောင်ချဲထားတဲ့ infographic တွေကလူမှုစီးပွားနဲ့လူတို့ရဲ့ခံစားချက်အမြင်တွေကိုဖော်ပြနိုင်တာနဲ့ပါပြီးလက်နက်ကင်အဖွဲ့ကိုခေါင်းဆောင်သူအမိန့်ပေးသူတွေရဲ့ပြောဆိုချက်တွေအောင်မြင်မှုတွေဝါဒဖြန့်ပြောဆိုမှုတွေကအများစုစူးစီးဖော်ပြကြတာမျိုးတွေ့မြင်ရတာဖြစ်ပါတယ်။စစ်အောင်နိုင်ရေးကအဓိကဆိုတဲ့လက်နက်ကင်တပ်ဖွဲ့တိုင်းရဲ့ရည်မှန်းချက်တွေကလူတို့အများရဲ့အကျိုးစီးပွားနဲ့အစဉ်အမြဲထပ်တူကြနေတာတော့မဟုတ်ပါဘူး။စစ်ကောင်စီတပ်ကိုတိုက်ခိုက်နေကြတဲ့လက်နက်ကင်အဖွဲ့တွေအကြမ်းမှာပင်လင်းမတူတဲ့ရည်ရွယ်ချက်တွေအကျိုးစီးပွားတွေရှိနေကြပြန်တာမို့စစ်အောင်နိုင်ရေးကလက်နက်ကင်အဖွဲ့တစ်ဖွဲ့ရဲ့အကျိုးစီးပွားအတွက်လားစစ်အာဏာရှင်ကိုစန့်ကျင်တိုက်ခိုက်နေတဲ့အခြားသောလက်နက်ကင်အဖွဲ့တွေရဲ့အကျိုးစီးပွားဝါပါဝင်နေသလားဆိုတာကိုလည်းမေခွန်းထုတ်စရာရှိနေတဲ့သဘောဖြစ်ပါတယ်။လက်နက်ကင်အဖွဲ့တစ်ဖွဲ့ချင်းရဲ့တီထောင်ဖြတ်တန်းလာတဲ့လမ်းကြောင်းတွေကလည်းထဲသွင်းမစင်စားပဲနေလို့မရတဲ့သဘောလည်းရှိနေပြီးထုတ်ပြန်ချက်ဆောက်ရွက်ပေါ်ကရည်မှန်းချက်ပန်းတိုင်းနဲ့အပြင်ကလက်တွေ့ပကတိရည်မှန်းချက်ပန်းတိုင်းတို့မတူကွဲလွဲကြတာလို့လည်းသတိပြုစရာဖြစ်ပါတယ်။ကိုလွန်ခဲ့တဲ့၃နှစ်ကျော်တာကာလအတွင်းစစ်မြေပြင်အေရိယာအများကြီးကျေပြန့်လာတာဟာနေမြေသိမ်းယူနိုင်တဲ့ရှူထောင်ကကြီးကောင်းတဲ့လက္ခဏာလို့ဆိုနိုင်ပေမဲ့စစ်ဘေးရှောင်ရတဲ့လူထုအဖို့တော့ရွေးချယ်စရာနေမြေဒေသကျဉ်လာတဲ့သဘောလေးဖြစ်ပါတယ်။ရခိုင်ပြည်နယ်မှာတိုက်ပွဲတွေဖြစ်ပွားလာတဲ့အခါရခိုင်ပြည်နယ်အတွင်းမှာပဲတင်းရှောင်လို့ရပေမဲ့သွာလာခွင့်ပိတ်ပင်ထားတာနေမြေအတားစီတိုက်ပွဲဧရိယာမလွတ်ကင်းမှုတွေနဲ့စပေးရှောင်းပေးမယ်တိုက်ပွဲအန်ဒီရဲ့ဖန်စီခံရနိုင်တဲ့အန်ဒီရဲ့တို့ကနေလွတ်ကင်းမနေကြတဲ့သဘောလေးတွေ့နေကြရပါတယ်။အချို့ကတော့အင်းနီချင်းနိုင်ငံကိုနေဆက်ဖြတ်ကျော်ကူးဝင်ပြီးတင်းရှောင်းကြတာတွေတင်းရှောင်းရင်သဘာဝပိအန်ဒီရဲ့လေမလုံလောက်မှုတွေကြောင့်ထပ်မံအသက်ဆုံးရှုံးကြရပြန်တဲ့အဖြစ်တွေလည်းတွေ့ကြရမှာဖြစ်ပါတယ်။ရခိုင်နဲ့အလားတူပဲရှမ်းမြောက်ကစပေးရှောင်းသူတွေအနေနဲ့ရှမ်းပြည်နယ်တောင်ပိုင်းဒါမှမဟုတ်မန္တလေးတိုင်းဘက်ကသာတင်းရှောင်းကြရတာဖြစ်ပါတယ်။တင်ရှောင်ရတဲ့ခရီးအကွာဝေးကြောင့်ကုံကြစီပူကုံနာပိတ်ဆို့မှုတွေကြောင့်မတန်တဆစပေးရှောင်စီမြင့်တက်တာတွေလည်းမြင်နေကြသည့်နေကြရတာဖြစ်ပါတယ်။ကချင်ပြည်နယ်ရဲ့အချို့သောဒေသတွေမှာလည်းတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေပေမဲ့ပြည်နယ်တနယ်ကနေနောက်တနယ်ကိုမကျော်ဖြတ်နိုင်ကြတာကြောင့်ပြည်နယ်တွင်ဒေသအတွင်းမှာပဲလက်ပတ်တင်ရှောင်နေကြရမျိုးလည်းတွေ့ကြရပါတယ်။ KNU ရဲ့ဝိုင်းရင်ခေါင်းဆောင်တအူကတော့စစ်တိုက်ရမှာကိုလက်နက်ကင်တပ်ဖွဲ့တစ်ခုတည်းကိုထည့်သွင်းစဉ်းစားပြီးတိုက်လို့မရပဲဒီတော့မှနေတိုင်းကြတဲ့လူတို့တွေရဲ့စပီးရှောင်ရမယ့်ကိစ္စရိတ်ခါကျွေးမွေးထောက်ပံ့ရေးတွေအထီးပါစဉ်းစားပြီးမှထိုစစ်တခုစစ်မျက်နှာတခုကိုဖွင့်ရတဲ့အကြောင်းသတင်းမီဒီယာအင်တာဗျူးတခုမှပြောသွားပူပါတယ်။အဲဒီလိုထဲသွင်းစဉ်းစားတာလူဆောင်တာတွေကအခုလက်ရှိတနိုင်ငံလုံးစစ်မျက်နှာဖွင့်ထားတဲ့အနေအထားမျိုးမှာမရှိသလောက်နေပါနေတာတွေ့ရမှာဖြစ်ပါတယ်။အခုလပိုင်းတွေမှာရန်ကုန်တောင်ကြီးနဲ့မန္တလေးမြို့တွေကိုစပီးရှောင်သူတွေတည်တာစွာမြင့်တက်လာပါတယ်။ရခိုင်ကရှမ်းမြောက်ကစကိုင်းတိုင်းကစပေးရှောင်းသူတွေအထက်ကမြို့ကြီးတွေစီတင်ရှောင်းလာကြပြီးအချို့သောငွေကြေးတန်းနိုင်သူအချို့ကပြည်ပအိမ်နေချင်းနိုင်ငံမှာခေတ္တသွားရောက်နေထိုင်ကြတာရှိပေမဲ့အများစုသောလူထုတွေအဖို့ကပြည်တွင်းကမြို့ကြီးတွေတောင်ရပ်တည်နေထိုင်မှုခက်ခဲတဲ့အနေအထားလည်းဖြစ်ပါတယ်။စကိုင်းလိုမကွေးအထက်ပိုင်းအညာဒေသတွေကလူအများစုကတော့အနီးအနားကကြေးရွာတွေမြို့တွေမှာပဲတင်ရှောင်းကြတာဖြစ်ပါတယ်။စပေးတင်ရှောင်းရတာဟာအလုပ်ကိုင်အသက်မွေးဝမ်းကြောင်းလုပ်ငန်းရပ်တန့်သွားသလိုအဲ့ဒီလိုဝင်ငွေမရှိချိန်မှာပုံမှန်ကိုမျိုးကိုရွာမှာနေထိုင်စားတောက်တာထက်ပုံမူကုန်ကြဖို့ဖြစ်လာတာလည်းတွေ့ရပါတယ်။ဒီအနေအထားတွေကလပိုင်းလောက်ကာလဆိုရင်တောင်ခံနိုင်ပေမဲ့နှင်းနဲ့ချီချလာတဲ့အခြေအနေမျိုးမှာဆက်လက်တောင်ခံနိုင်ဖို့မလွယ်ကူတော့တဲ့အနေအထားရောက်တဲ့အခါအ
အနေရရှိနေစေ၎င်းတို့မျိုး၎င်းတို့ရွာကိုပြန်ဝင်ပြီးနေထိုင်ကြရတဲ့အနေအထားတွေလည်းမြင်တွေ့ကြရတာပါ။အအိုးစီဆိုင်ဒေသလို့ဂရင်းနီမိုးပြဲစတဲ့ဒေသတွေမှာစစ်ပွဲကလာနေအချိန်ကြာလာချိန်မှာဒေသခံအချို့ဆက်လက်မတင်းရှောင်နိုင်တော့ပဲအနေရရှိနေစေရွာတွေမြို့တွေစီပြန်သွားခဲ့ကြရတဲ့အဖြစ်တွေကြားသိခဲ့ရတာဖြစ်ပါတယ်။ဆက်အာနာရှင်စနစ်ကြာဆုံးရေးက၃နှစ်ကျော်၄နှစ်ထဲဝင်လာချိန်မှာစစ်ပီးရှောင်၃တန်းနဲ့အထက်ငွေကြီးဖောင်ပွားမှုစားတောက်ကုန်ဈေးကြီးမြင့်တာလမ်းပန်းဆက်သွယ်မှုဈေးတွေမကြုံဘူးလောက်အောင်မြင့်မားလာတဲ့အခြေအနေတွေကလူတို့ရဲ့အနာဂတ်မျှော်လင့်ချက်တွေကိုမိမိစေအင်အားချိနဲ့စီးပြီးနှစ်နှစ်ချီလာတဲ့စစ်ပွဲရဲ့အဆုံးသတ်တောက်ပါတဲ့ရောင်ကြီးတွေလည်းမျက်စိတွေမျောကြည့်ဖို့အာအင်ယောနေလာနေတဲ့အနေအထားလေးဖြစ်ပါတယ်။သတင်းမီဒီယာတွေဘောကစိတ်ဓာတ်တကြွပွဲရကင်းကနန်းတွေပုံပြ graph တွေအရေးအတွက်တွေအောင်ပွဲတွေကလက်တွေမြေပြင်ကအဖြစ်ပြက်တွေနဲ့လိုက်ဖက်မနေကြတာလေမြေပြင်မှာရင်ဆိုင်ဖြတ်တန်းနေကြရတဲ့လူတို့ကသာအတိဆုံးလေးဖြစ်ပါတယ်။ဆက်လက်ပြီးဆောင်းပါရှင်ယောနသန်ရေးသားထားတဲ့အယူမီဝိုင်းနေတဲ့သမတယူဆိုတဲ့အတွေ့အမြင်သုံးသက်ချက်တွေကိုလည်းမျှဝေပေးပါမယ်။လေတက်ရဲ့တတိယမြောက်အာဏာအရှိဆုံးပုဂ္ဂိုလ်ဟာရဲရင်ပြကြတည်ဆုံသွားတဲ့ဖြစ်ရပ်ကနေမန္တလေးနန်းနွင်းနဲ့သူသွားပြီးနောက်တနေ့မှာနမ်းမြူရိုးပြိုကျတဲ့ဖြစ်ရပ်အထိပုံမှန်မဟုတ်တဲ့အခြေအနေတွေကဘီဒင်ရဲတရားကိုအလွန်ယုံကြည်အားကိုးတဲ့အာနာသိန်ခေါင်းဆောင်ကိုအကြီးကျယ်ချောက်လန့်နေခဲ့ပါပြီ။ဆစ်ရှုံးနေလို့မှလာငပုတ်ဖန်တလို့မျက်နှာပေးနဲ့အပူရုပ်ကိုဟန်လုနေရတဲ့စစ်ကောင်းစီခေါင်းဆောင်အတွက်မွေဘူးရကင်းမောက်စေတဲ့အဆိုပါဖြစ်ရက်နှစ်ခုကဩဂုတ်လ၂ရက်နေ့နဲ့26ရက်နေ့မှာဖြစ်ခဲ့တာဖြစ်တယ်။ဩဂုတ်လ၂ရက်နေ့ကဖြစ်ရက်ကဒီလိုပါ။တောင်ပိုင်းတိုင်းလေတက်ကိုကဲရေမှုချုပ်ဘူးချုပ်စိုးတင်လက်လိုက်ပါလာတဲ့ယူရိုကော့ပတာရဟယင်ဟာမော်ဘီလေတက်ထဲမှာပြကြခဲ့ပြီးဘူးချုပ်စိုးတင်လက်နဲ့တွဲဖက်လေယာဉ်မှုတို့သိဆုံးခဲ့ပါတယ်။နောက်ထပ်နှစ်ယောက်ဒဏ်ရာအပြင်ဒဏ်ရာရှိခဲ့ပါတယ်။ဘူးချုပ်စိုးတင်လက်ဟာတကယ်တော့မကြာသေးခင်ကမှဘူးချုပ်ရာထူးလက်ခံရယူခဲ့သူဖြစ်တယ်။စစ်ကောင်စီလေတက်မှာဆိုရင်သူ့အထက်မှာဒုလေတက်ဦးစီးချုပ်နဲ့လေတက်ဦးစီးချုပ်ပဲရှိပါတော့တယ်။ဒါကြောင့်လေတက်ရဲ့တတိယမြောက်အာဏာအရှိဆုံးပုဂ္ဂိုလ်ဖြစ်ပြီးလူတို့ကိုလေချောင်းကနေအကြံဖက်တိုက်ခိုက်နေမှုမှာစစ်ကောင်ဆောင်တဲ့အတူအတေကတာဝန်ရှိသူတွေကတအုပ်အဖြစ်ဆေးရဆွေးကောင်အဖြစ်မှတ်တမ်းဝင်ထားသူဖြစ်ပါတယ်။လူတို့ခုခံစရာတိုက်စစ်အသွင်ဆောင်လာချိန်မှာစစ်ကောင်စီကတော့လေချောင်းအကူနဲ့သာခုခံနေရပြီးအာဏာကိုအသက်ဆက်နေရတာဖြစ်တယ်။ဒီလိုအချိန်မှမှလေတက်ထိပ်သည့်အရာရှိတယောက်ဟက်စကီပြကြတေဆုံတာကပြည်သူ့ကျိန်စာတင်တာလို့ပြည်သူတွေကဆိုနေကြပါတယ်။ဒါအပြင်တိုက်တိုက်ဆိုင်ဆိုင်ဖြစ်လာတဲ့ဖြစ်ရဟာစစ်ကောင်စီခေါင်းဆောင်ကိုရုပ်ပိုင်းဆိုင်ရာအရာအထင်အားစီသလိုစိတ်ပိုင်းဆိုင်ရာအရာလည်းကြောင်ခြောက်ခြားဖြစ်သွားစေတယ်လို့နေပြည်တော်နဲ့နေဆက်တဲ့သတင်းရင်းမြစ်တွေကဆိုပါတယ်။မော်ဘီမီကနေပြည်တော်အထိလောင်နေတာဗျ။ဘိုးတော်သူ့ခရီးစဉ်အချုပ်ကိုဖျက်လိုက်တယ်ကြားတယ်။ဘိုးချိုးစွတင်လက်တရားနေရင်ထိုင်ရင်ကနေသူ့စီနဲ့သူ့ဇီဝင်ကြွေသွားတဲ့နောက်စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ရဲ့အကြောက်တရားကတော့နေပြည်တော်ကသူ့ရုံငန်းထဲကမျက်နှာချက်ပေါ်ကန်နေပါပြီ။သူ့ကိုယ်သူပေးထားတဲ့သမတရာထူးအဆောင်ရောင်တွေနိုင်ငံတော်ဝန်ကြီးချုပ်ရာထူးအဆောင်ရောင်နေတဲ့အတူရှေးရက်တွေမှာသွားဖို့ပြင်ထားတဲ့လေချောင်းခီးစင်တွေကိုရုတ်တရက်ဖျက်လိုက်တယ်လို့နေပြည်တော်စီရေးသတင်းရင်းမြစ်ကပြောပါရယ်ခီးစင်တွေဖျက်လိုက်ခြင်းကသူ့စိတ်ကြမ်းမာရေးနဲ့တိုက်ရိုက်သက်ဆိုင်ပါတယ်စစ်ကောင်စီခေါင်းဆောင်ဟာရှေးကအာဏာရှင်များနေတူဘီဒင်ရဲတရားကိုအလွန်အကျုံယုံကြည်လက်ခံသူဖြစ်တယ်ကိုယ်ကွယ်ယုံကြည်မှုတွေဟာအကြောက်တရားကြောင့်ဖြစ်လာတယ်လို့ဆိုပါရယ်အာဏာသိမ်းစစ်ကောင်ဆောင်ရဲ့အကြောက်တရားထွက်ပေါက်ဟာဘီဒင်ရဲတရားကိုကိုယ်ကွယ်ယုံကြည်ခြင်းနဲ့အိမ်လက်ဖွဲ့တွေကိုစောင့်ထားခြင်းဖြစ်ပါတယ်။ဒီအတွက်သူကလုံရက်တွေနဲ့တတိပြခဲ့ပြီးပါပြီ။အာနာသိန်းပြီးပြီးချင်းပညာတတ်လူငယ်တို့ရဲ့မုံမုံအောင်အစဲခံနေရတဲ့သမတယူဟာခင်မမီတဲ့ရှီယိုဆွဲလူသူကိုလှည့်ပြဖို့ညိုမွမွဲစင်တကောင်ကိုစင်ပြူတော့ဆိုပြီးပေါ်တင်လင်းခဲ့ပါတယ်။တော်ရဲကဖန်ခေါ်လာတဲ့စင်ပေါက်တကောင်ကိုရက်တာနန္ဒကားလို့အမည်ပေးပြီးစင်ပြူတော့တကောင်ပေါ်ပေါက်လာပြီးဖြစ်တဲ့အကြောင်းနိုင်ငံတော်အဆင့်လိန်လေခဲ့တာဖြစ်တယ်။တကူတူဖုံတကူကြီးတရားပုံဖော်ခဲ့ပါတယ်။စင်ဖြူဆိုတာတကယ်မရှိပါဘူး။လူနဲ့တရိတ်ဆန်နေမှာမျိုးရိုးဗီဇချုပ်ရင်းပြီးမူလအသားရေမရှိရှာတဲ့ယောဂတမျိုးလို့ဈေးပညာရဆိုင်ရာကျွမ်းကျင်သူတွေကပြောထားပါတယ်။ဒါပေမဲ့တမတာယူတရားအုပ်ချုပ်ဖို့ကြိုးစားနေတဲ့နိုင်ငံမှာတော့တော်ရဲမှာသဘာဝအတိုင်းနေထိုင်ကျဆားနေတဲ့လာသားအွေစင်အညူလေးဟာစစ်ကောင်စီဝါရဖြန့်တည်င်းစာမျက်နှာတွေပေါ်မှာစင်ဖြူတော့ရတနာတပါဖြစ်သွားရပြီးနေပြည်တော်တနေရာမှာအချုပ်ကျသွားပါတော့တယ်။ဒါပြင်ဇူလိုင်လ31ရက်နေ့ကနောက်ထပ်6လဆက်အုပ်ချုပ်ခွင့်ရဖို့ကာလုံးမခေါ်ခင်နိုင်ပိုင်းအလိုမှာလဲအာနာသိန်းစစ်ကောင်းဆောင်ဟာစင်ဖြူတကောင်ကိုအလင်းစလိုရှာဖွေနေခဲ့ပါသေးတယ်။ ERA တိုင်းငွေဆောင်မျိုးမှာဒေသခံတယောက်ကလူမှုကွန်ရက်ပေါ်တင်လိုက်တဲ့တော်ရိုင်းစင်အုပ်ထဲကစင်ဖြူတော်တကောင်ပါတယ်ဆိုပြီးစစ်ကောင်စီလက်အောက်ခံ Telegram Channel တွေမှာပြန်နှံ့ပြီးနောက်
အဒီစင်ကိုအမြန်ဖမ်းပေးဖို့နေပြည်တော်ကနေအမိန့်ပေးလိုက်တာဖြစ်တယ်။အရေးပေါ်အခြေအနေရောက်ဆိုပြီးနောက်ထပ်6လထပ်မံအုပ်ချုပ်မယ့်အကြောင်းထုတ်ပြန်ရင်းစင်ပြူတော်ထပ်ပေါ်ပြီလို့အာနာသိန်းစကောင်းဆောင်ကအချိန်ကိုက်ကြေညာခဲ့ခြင်းရှာတာဖြစ်တယ်။သူညံတထွားတမိုင်းနဲ့ပြည်သူကိုဂျင်းထဲဖို့ကြိုးစားသေးတာလို့စင်ပြူတော်ရှာပုံတော်ခရီးကိုတည်နေတဲ့နေပြည်တော်သတင်းရင်းမြစ်ကဆိုပါတယ်။ဘောမာတွေလို့ဒေသခံတွေကတယောနေကြတဲ့ ARA တိုင်းကဌာနဆိုင်ရာဝန်ထမ်းတွေကလည်းငွေဆောင်တစ်ဝိုက်မှာတော်နေပြီးရှာဖွေခဲ့ကြပါတယ်။ပြည်သူလူထုအပေါ်နိုင်ငံတော်အဆင့်လိန်လဲဖို့စစ်ကောင်စီလက်အောက်ခံဝန်ထမ်းတွေကိုတက်ညီလက်ညီရှိနေကြတာဖြစ်တယ်။ဒါပေမဲ့ဒီတခါတော့သူတို့ထုံတိုးမဲ့စင်ကိုမဖမ်းနိုင်ခဲ့ပါဘူး။ဒေါ်စင်ရင်တကောင်ဟာမအူမလဲနဲ့စင်ပြူတော်ဖြစ်ပြီးအချုပ်ကြမဲ့အရေးကနေတီတီလေးလွတ်ပြီးကန်ကောင်းခဲ့ပါတယ်။ဒါပေမဲ့အာနာသိန်းစစ်အုပ်စုဟာအဲ့ဒီစင်ကိုတော်နေရှာဖွေနေစေဖြစ်ပါတယ်။မင်းကျင်တရားအလုံးစုံပျက်စီးနေတဲ့အာနာသိန်းစကောင်းဆောင်ဟာနိုင်ငံကိုအုပ်ချုပ်နိုင်တဲ့အရေးချင်းမရှိဘဲသူ့ရဲ့တကိုယ်ကြီးတကာရယုံကြည်ကိုးကွယ်မှုအလွဲတွေနဲ့လူထုကိုလှည့်စားဖို့ကြိုးစားနေတာဖြစ်တယ်။တော်လိုင်းအင်အားစုတွေရဲ့တိုက်ရိုက်ခိုက်ရေးကိုလုံးဝမရှင်းနိုင်တော့ဘဲလေချောင်းကိုအာပြုတ်နေရချင်းလေတပ်အစင်မြင့်အရာရှိတအူရဲရင်ပြကြတည်ဆုံမှုကတော်ယုံတိုက်ဆိုင်မှုမျိုးမဟုတ်ပါဘူးဒီတည်ဆုံမှုကိုစစ်ကောင်စီကအလင်းအမြန်ဖုံးဖိဖို့စူးစမ်းခဲ့ပေမဲ့အချိန်မမီခဲ့ပါဘူးဟိုလေတကြောကြောဖြစ်ခဲ့ပြီးနောက်ထုတ်ဖော်ဝန်ခံခဲ့ရပါတယ်ဒါပေမဲ့စစ်ကောင်စီထုတ်ပြန်ချက်ဟာသွားလေသူလေတရေဘိုးချုပ်စိုးတင်လက်ရဲ့ကြံရည်သူမိသားစုဝင်တွေကိုအရှက်ရသိငယ်စေခဲ့ပြန်ပါတယ်အော်ဂိုလာ၃ရက်နေ့တုန်းစစ်ကောင်စီဝါရဖြန့်တည်င်းစာမျက်နှာတွေမှာတမတော်လေးရဲ့ရဲရင်တစီလေကျင့်ပြန်တန်းစဉ်ဆက်ချိုးရင်မှုကြောင့်ရဲရင်ပေါ်ပါလာသူ2ဦးသေဆုံးပြီး2ဦးဒဏ်ရာရခဲ့တယ်လို့သာထုတ်ပြန်ထားပါတယ်။အမည်နဲ့ရာထူးကိုထုတ်ဖော်မထားခဲ့ပါဘူး။အာနာသိန်းစစ်ကောင်ဆောင်သာဇူလိုင်လ22ရက်မှာယာယီသမ္မတအဖြစ်သူ့ကိုယ်သူတင်မြှောက်ခဲ့ပါတယ်။အဒီနောက်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့အတွင်ကန်ဆိုးမိုးမောင်ဖြစ်ရတွေ့ဇတိုက်ကြုံတွေ့လာရတာဖြစ်တယ်။အဒီနောက်ပိုင်းမိုးကုတ်မိုးမိတ်ကြောင်မဲတကောင်တပိတ်ချင်းလာရှိုမျိုးတို့နဲ့လာရှိုမျိုးကတိုင်းစစ်ဌာနချုပ်ပါလက်လွတ်လိုက်ရပါတယ်။တိုင်းစစ်ဌာနချုပ်တိုင်းမှုအပါဝင်အရာရှိတွေအပါဝင်စစ်သားထောင်ချီဖမ်းဆီးခံခဲ့ရပါတယ်။အာနာသိန်းစကောင်းဆောင်ရဲ့ကန်ဆိုးမိုးမောင်ကြောင်မှုတွေဟာဒီမာတင်ရက်တက်မသွားသေးပါဘူး။သူကိုထမင်းလုံးတစ်စီလို၆လက်နေမဲ့တဘာဝလွန်ဖြစ်ရတဲ့ခုကမနေ့တနေ့ကဖြစ်ခဲ့ပြန်ပါတယ်။အာနာသိန်းစကောင်းဆောင်ဟာဩဂုတ်လ25ရက်နေ့မှာမန္တလေးနန်းရုံထဲသို့သွားခဲ့ပါတယ်။သူအာနာလက်မလို့ရည်အတွက်ပြည်သူလူထုအသက်တွေကိုခြာနှင်းမဲ့လှုပ်ပေါက်လို့လူထုကဝေဖန်ထားတဲ့ပြည်သူလုံခြုံရေးအဖွဲ့ဖွဲ့ဖို့နမ်စီဒီယန်ဝန်ထမ်းတစ်တိုက်ကိုပြောသွားပါသေးတယ်။ဒါပေမဲ့လူအသက်ပေါင်းများစွာကိုတပ်ဖြတ်ထားတဲ့အာနာသိန်းစစ်ကောင်းဆောင်ကိုတမိုင်းအထင်ကြီးရှိတဲ့မန္တလေးနန်းတော်မျိုးရိုးကနမိတ်ဆိုးချက်ချင်းပြခဲ့ပါတယ်။မန္တလေးနန်းရုံထဲကိုသူလာပြီးနောက်တနေ့ဩဂုတ်လ26ရက်နေ့မှာပဲမန္တလေးနန်းမျိုးရိုးတနေရာကအုတ်ရိုးတခန်းနီးပါးပြိုကျပျက်စီးခဲ့တာဖြစ်တယ်။နမ်မျိုးရိုးပြိုကျတာကဘရင်ယူတမတာယူကိုပလင်ဘော်ကပြုတ်ကျစေမဲ့တိတ်ယိုးရှင်တဲ့အတိတ်နမိတ်လို့မန္တလေးမြို့ကန်တွေကပြောပါတယ်။သူ့အဖို့လေချောင်းမဲအာကိုစရာရှိတော့တဲ့အနေအထားမှာလေဓာတ်ထိပ်သည့်အရာရှိရဟယင်ပြတ်ကျသေးတာ။နန်းတွင်နဲ့သူဝင်ပြီးမှနမ်မျိုးရိုးပြိုကျတာဒီတဲ့ရှင်တဲ့နမိတ်ဆိုးမရှိဘူးမဟုတ်လားလို့မန္တလေးမြို့ကန်အပျော်တမ်းနက်ခတ်ပိရာပညာရှင်တဦးကမှတ်ချက်ပြုထားပါတယ်။ကျမတို့တော်လိုင်းရဲ့ဘက်အချမ်းမှာဆိုရင်မနေ့ကရောဒီနေ့မှာပါသတင်းကောင်းတွေရောဝန်နဲ့စိတ်ထိခိုက်စရာသတင်းတွေကိုပါဇက်တိုက်ကြားရပါတယ်။မန္တလေး PDF တင်ထားတဲ့ဗီဒီယိုကိုကြည့်ပြီးဝမ်းသာအားတဲ့ကြားရသလိုရှမ်းမြောက်မှာအကြဆုံးများတဲ့သတင်းတွေကိုဖတ်ရပြီးစိတ်ထိခိုက်ရပါတယ်။ကျမတို့အားလုံးဟာပျော်စရာသတင်းတွေကိုကြားရရင်ပျော်ကြတယ်။အားတဲ့ကြားတယ်စိတ်မချမ်းမြေ့စရာသတင်းတွေကိုကြားရရင်စိတ်ဆင်းရဲကြရတယ်။စိတ်ဓာတ်တွေကြားတဲ့ကြားတယ်ဒါသဘာဝပဲဖြစ်တယ်။ဒါပေမဲ့ပျော်စရာအားတက်စရာအောင်ပွဲတွေရဲ့နောက်ကွယ်မှာပေးဆက်လိုက်ရတဲ့အသက်ပေါင်းများစွာရှိနေပါတယ်။ဒီလိုမျိုးအောင်မြင်မှုတွေရရှိဖို့အတွက်အရင်းအမြစ်တွေသိကြီးတယ်ဆိုတာကိုမမေ့သင့်ပါဘူး။ဒါကြောင့်မို့ပျော်စရာရှိရင်ပျော်၊ငိုစရာရှိရင်ငိုချပြီးသွားတဲ့အခါကိုယ်လုံနိုင်တာတွေကိုပြန်လုပ်ကြဖို့တိုက်တွန်းချင်ပါတယ်။စိတ်ပူတဲ့၊စူတောင်းပေးနေတဲ့ဆိုယုံနဲ့ပြီးမသွားဘဲလက်တွေကြကြပါဝင်ပေးကြဖို့အရေးကြီးပါတယ်။လူအား၊ငွေအားနှစ်မျိုးစလုံးတတ်နိုင်ရင်နှစ်မျိုးလုံး၊နှစ်မျိုးစလုံးမတတ်နိုင်ရင်တစ်မျိုးမျိုးနဲ့ပါဝင်သင့်ပါတယ်။ဒါမှလည်းအားလုံးဟာအိမ်အမြန်ပြန်နိုင်ကြမှာဖြစ်ပါတယ်။နှွေဦးရဲ့အောင်ပွဲစီတို့ကျမတို့အားလုံးလက်တွဲညီညီယုံကြပါစို့နော်။ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျမတို့ရဲ့ channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားပွဲရာအကြောင်းအရာတွေနဲ့ဘူးတုဒ္ဒရာပွဲရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသေးရှင်။